Hello? Chả no? Ini speed yang tua mà no? Bây giờ speed nên biểu đạt đi làm gì? Okay, cho bài. Đâyဟုတ်တယ်ခဏလေးဆရာကြည့်တော့မှာဘယ်နာထိရောက်လဲspeed နဲ့ပတ်သက်တာ speed က distance by time ဆိုတာကိုပြောသွားတယ်။အော်ခဏလေးနော်ဟုတ်ပြီကောင်းပြီ 2.1 ကိုကြည့် understanding speed အဲ့ဒီရစနော်အဲ့ဒီရစပြောလိုက် understanding speed distance time and speed လို့ပြောထားတယ်အဲ့ဒီမှာ distance ဆိုတာဘာလဲဆိုတော့ the distance travel between 2 points point နှစ်ခုကြားကပြီးခဲ့တဲ့ဘက်ကပြောရတာ speed တို့ acceleration တို့နော် sorry distance တို့ displacement တို့ပြောသွားတာဖြစ်မယ်အခုအခု speed ကိုဆက်ပြီးသွားမယ်The distance travel between 2 points ke the time taken to travel between these 2 points point နှစ်ခုကြားမှာရှိတဲ့အကွာအဝေးရဲ့အဲ့ဒီအကွာအဝေးကိုသွားရန်ကြာချိန်ရဲ့နှစ်ခုကို divide လုပ်ရင် speed ရတယ်လို့ပြောထားတယ်အဲ့ဒီလိုပဲ displacement ကို time နဲ့ divide လုပ်ရင်လည်း velocity ရတယ်လို့ပြောထားပြီးပါပြီเนาะပြီးခဲ့တဲ့ဘက်ကကောင်းပြီဒီထဲမှာတော့များသောအားဖြင့်အကုန်လုံးကို speed လို့သုံးထားပေမဲ့အကုန်လုံးဒီဘာကိုပြောထားရလဲ velocity ကိုပဲပြောထားတာပါ speed ကိုပြောတာအတိကမဟုတ်ပါဘူးသူက direction မှာပါတဲ့ဟာမျိုးကိုထည့်ပြီးတော့ speed လို့ပဲသုံးနှုန်းထားဖြစ်ပါတယ်ပဲကြည့်အောင် a cyclist what example 1 a cyclist completed a 1500 meter stage of a race in 37.5 seconds what was her average speed average speed ကိုပြောပါလွယ်ပါတယ်distance ပေးထားတယ် time ပေးထားတယ် divide လုပ်လိုက်ရုံပါပဲ distance က1500 time က37.5 divide လုပ်လိုက်တယ်ဆိုရင်ဘယ်လောက်ရလဲ40 meter per second ထွက်လာဒါပဲဟုတ်ပြီနော်အဲ့ဒီတော့အခုအောက်က question ကြည့်အောင် if you measure the distance traveled by a snail in inches and the time it took in minutes what would be the unit of its speed so distance ကိုဘာလို့ပေးထားလဲ snail ဆိုတာဒီခရုတကောင်ပေါ့သူတွားနေတဲ့ distance travel ကို inch နဲ့တိုင်းတယ်လက်မဘယ်နှလက်မရောက်သွားပြီပေါ့အချိန်ကို time ကိုကြတော့ तू က second နဲ့ပဲပေါ့ဘယ်လိုခရုကအရင်နှေးလုံးသွားကြည့်လို့အရင်နှေးတဲ့အတွက် minute နဲ့ကြာမှဘယ်လောက်ပဲရောက်distance အနေနဲ့ဘယ်လောက် inch လောက်ပဲသွားမယ်ဘယ်လောက်လက်မလောက်ပဲရောက်တယ်ဒါလောက်ပဲပြောလို့ရမှာဟုတ်ပြီနော်တစ်စက္ကန့်အတွင်းမှာရောက်တဲ့အကွာအဝေးဆိုပြီးသူ့ကိုပြောလို့မရနိုင်ဘူးဘာဖြစ်လို့လဲ तू အရင်နှေးလို့ဒါဆိုရင် तू က distance ကို inch နဲ့ပေးပြီးတော့ time ကို minute နဲ့ပေးရင်အဲ့ဒီ speed ကိုတွက်တဲ့အခါ unit ကဘာဖြစ်မလဲလို့မေးတာလွယ်ပါတယ် distance ကို time နဲ့ divide လုပ်ရတဲ့အတွက်ဟုတ်ပြီနော် distance ကို time နဲ့ divide လုပ်ရတဲ့အတွက်number 1ကိုဖြေပါနော်ဟုတ်လား speed distance by time distance ကို time နဲ့ divide လုပ်ရတဲ့အတွက် distance ကဘာပေးထားလဲဆိုတော့ inches ပေးထားတယ် time ကဘာနဲ့ပေးထားလဲဆိုတော့ minute ဆိုတော့ inches per minute ပေါ့ပြီးသွားပြီ minute ကိုအတိုကောက်ပဲရေးပါ min ရပါတယ် inch per minute အဲ့ဒါသူ့ရဲ့ unit ပဲเนาะပေးထားတဲ့ distance ကိုပေးထားတဲ့ time နဲ့ divide လုပ်ပေးရတဲ့အတွက်ပေးထားတဲ့ distance unit ကို divide by ခံပြီးအောက်က time ရေးလိုက်တာဖြစ်ပါတယ်အဲ့ဒါကိုနောက်တနည်းရေးရင်ဘယ်လိုရေးလို့ရလဲဆိုတော့ inch per minute ဒီလိုလဲရေးလို့ရပါတယ်ဟုတ်ပြီနော်အဲ့နှစ်ခုလုံးတူတူပါပဲအပေါ်ကတော့ဒီမှာတော့ဒီထဲမှာဒီပုံစံနဲ့ပဲရေးကြတာများပါတယ်အဲ့တော့ number 1ရဲ့အဖြေက inch per minute ဖြစ်ပါတယ်ကဲ number 2ကြည့်အောင်
number 2 ရဲ့အဖြေ number 2ကဘာမေးထားတယ်လဲအရင်ကြည့်အောင် number 2 which of the following could not be a unit of speed အောက်မှာ speed ရဲ့ unit မဟုတ်တာဘယ်ဟာလဲတဲ့ kilometer per hour ဒါ speed ရဲ့ unit ပါဟော second by meter တဲ့အဲ့ဒါမှားနေပါ meter per second ဖြစ်ရမှာ second per meter ဆိုတော့ပြောင်းပြန်ဖြစ်နေမှားနေ time ကို distance နဲ့စားထားသလိုဖြစ်နေပါတယ်မှားပါတယ်အဲ့ number 2 s divided by m ကမှားပါတယ် mph ဒါမှန်ပါတယ် mile per hour လို့ပြောတာဖြစ်ပါတယ် mph က speed ရဲ့ unit ပါ meter per second ဒါလည်း speed ရဲ့ unit ပါနောက်ဆုံးကကြတော့ပါမပါဘူး meter second နဲ့ meter နဲ့ second နဲ့မြှောက်ထားတယ်လို့ပြောတယ်အဲ့ဒါမှားပါတယ်ဘာဖြစ်လို့လဲ meter နဲ့ second စားမှာဖြစ်ပါတယ် speed ရဲ့ unit ကသူကအခုမြှောက်ထားတာဖြစ်တယ်မှားပါတယ်အဲ့တော့မှားတာပဲနှစ်ခုလဲ s divided by m ရဲ့ ms ကအဲ့နှစ်ခုက speed ရဲ့ unit မဟုတ်ပါဘူးကျန်တာ speed ရဲ့ unit အကုန်လုံးပါ now table 2.2 shows the information about three cars traveling on a motorway နံပါတ်2ကိုဖြေလိုက်နော်မှားတဲ့ဟာတွေ unit မဟုတ်တာတွေ could not be a unit of speed r ဆိုပြီးပါရေးမလဲ s by m ရဲ့ ms ကရေးလိုက်ပြီးသွားပြီ table 2.2 shows the information about the three cars traveling on a motorway motorway တစ်ခုပေါ်မှာဆိုတာကားလမ်းပေါ်မှာပေါ့ကား3ကား3စီးသွားနေကြတယ် which car is moving fastest ဘယ်ဟာအမြန်ဆုံးလဲတဲ့ဘယ်ဟာအမြန်ဆုံးလဲသိချင်ဘာလို့ ရလဲသူတို့ရဲ့ speed တွေကိုတွက်ပေါ့အမြန်ဆုံးထွက်လာမှာပေါ့အများဆုံး speed ကအမြန်ဆုံးပေါ့ which car is moving slowest ဘယ်ဟာအနည်းဆုံးလဲအဲ့ဒါလဲ speed အနည်းဆုံးကအနည်းဆုံးပေါ့အဲ့တော့ဘယ်လိုတွက်မလဲဆိုတော့သူတို့တစ်ခုချင်းရဲ့ကား A အတွက်ဆိုရင်ကား A ရဲ့ distance 80 km time taken 50 minute ဒီမှာပေးထားတာ kilometer per minute နဲ့တွက်ရမှာဖြစ်ပါတယ်ဒါမှမဟုတ် hour ထွက်ခြင်းလည်းရပါတယ်50ကိုဘာနဲ့လုပ်မလဲ50 minute ကို divided by 60ဆိုရင် hour ထွက်ပါတယ် kilometer per hour နဲ့ရှာပေးလို့ရတယ်လို့ kilometer per minute နဲ့လည်းပေးလို့ရပါတယ်ကြိုက်တာနဲ့ compare လုပ်ပါရပါတယ်ဟုတ်ပြီနော်အဲ့တော့သူပေးထားတဲ့အတိုင်းပဲတွက်လိုက်လေရပါတယ်အဲ့တော့ကား A အတွက်က80 by 50 kilometer per minute ကား B အတွက်က72 by 50 kilometer per minute ကား C အတွက်က85 by 50 kilometer per minute အဲ့တော့လွယ်လွယ်လေးပါ minute အားလုံးကိုကြည့်လိုက်ရင်တူတူပဲမဟုတ်ဘူးလား တူပါပဲ 50တွေဖြစ်လားအားလုံးက50တွေကြီးပဲ50 minute မှာဘယ်ကောအများဆုံးရောက်သွားတယ် distance ကား C မရောက်သွားဘူးလားမိနစ်50အတွင်းမှာ तू က85 km ရောက်တယ်ကား A က80 km ရောက်တယ်ကား B ကကြတော့72 km ပဲရောက်တယ်ဒါဆိုရင်အမြန်ဆုံးကားကဘယ်လိုဖြစ်မလဲ85ပေါ့ဟုတ်လားကား C ပေါ့အနည်းဆုံးကားကဘယ်လိုဖြစ်မလဲကား B ပေါ့ကား B အဲ့ဒါကိုဟိုကလောက်ဆရာမလိုပါဘူးမတွက်လဲရပါတယ်ကဲဒါဖြည့်ပြီးသွားလို့ရှိရင်ကြည့်ရအောင် equation ကတဲ့နော်သူပြောတာ rearranging equation လုပ်လို့ရတယ်လို့ပြောထားတာအဲ့ဒါကမခက်ပါဘူးကွာ equation arrange လုပ်ပုံလုပ်နည်းကိုဆရာအခုပြောပြလိုက်ကြည့်လိုက် arrange လုပ်ရတာမခက်ပါဘူးနော်1 2 3ရပြီနော်ဒီဥစ္စာမခက်ပါဘူးနော်ကဲ equation arrange လုပ်မယ်ဆိုလို့ရှိရင်ဟုတ်လား speed ဒီ distance by time လို့ပြောထားတယ်
다가 바오 subject လောက်ထားတာလေ speak ကို subject လောက်ထားတာတကယ်လို့များ time ကိုလိုချင်ကို time ကိုလိုချင်လွယ်ပါတယ် speed နဲ့ time နဲ့နေရာလဲလိုက်ပေါ့ကွာ time ကဒီဘက်လာပြီး multiply လုပ် speed ကဟိုဘက်သွားပြီး divide ပြန်လုပ်တော့ distance by speed တကယ်လို့ distance ကိုလိုချင်ရောအဲ့ဒါကြတော့ဟိုဘက်ဒီဘက်လဲเสียမလို့တော့ဘူး time ကိုဘာသွားလုပ်ရုံပဲလဲဒီဘက်မှာစားထားတဲ့ time ကို distance ကိုထားပြခဲ့ပြီး time ကိုဟိုဘက်ကိုသွားပြီးတော့ multiply သွားလုပ်ရုံပါပဲ speed multiply by time ဒါပဲ time နဲ့ speed နဲ့မြှောက်ပေးလိုက်လို့ရှိရင် multiply လုပ်ပေးလိုက်ရင် distance ရပါတယ် time ကိုလိုချင်တော့ distance ကို speed နဲ့စားပါ speed ကိုလိုချင်တော့ distance ကို time နဲ့စားပါဒါဆိုရင်ပုံသင်နည်းက3မျိုးသလုံးရှာတဲ့ပုံသင်နည်းအကုန်စုံသွားပါပြီ rearrange လုပ်ပြီးသားပါအဲ့ဒါလေးကူးထားလိုက်အဲ့ဒါဆိုရင်အခု time ကိုရှာပါလို့ပြောရင်သူဘာပေးရမလဲ distance ပေးရမယ် speed ပေးရမယ်အဲ့နှစ်ခု divide လုပ်လိုက်တာနဲ့ဘာဖြစ်လဲ time ရမှာပေါ့တကယ်လို့ distance ကိုလိုချင်ရင်တော့ speed နဲ့ time နဲ့ပေးရမယ်နှစ်ခု multiply လုပ်ရမှာဒါပဲအဲ့ဒီတော့ကြည့်အောင် work example 2မှာ work example 2မှာ step 1ဘာပေးထားလဲဆိုတော့ speed က 8 km/s သူပြောထားတယ် a spacecraft ဆိုတာဂျိုရုတစ်ခုပေါ့အကသယာဉ်တစ်ခု is orbiting the earth at a steady speed 8 km/s တစ်စက္ကန့်ကို8 km နှုန်းနဲ့ကမ္ဘာကိုပတ်နေတာကမ္ဘာရဲ့အပြင်ကနေပတ် how long will it take to complete a single orbit ဆိုတာတပတ်ပြည့်ဖို့လို့ပြောတာကမ္ဘာကိုပတ်တာတပတ်ပြည့်ဖို့ distance ဘယ်လောက်ရှိလဲကမ္ဘာရဲ့တပတ်က 40,000 km ရှိပါတယ်ကမ္ဘာရဲ့တပတ်ဒီ 40,000 km ရှိတယ်အဲ့ဒီ kilometer တပတ်ပြည့်ဖို့အတွက်ဘယ်လောက်ကြာမလဲတဲ့ပေးထားတာက speed ပေးထားတယ်8 km/s distance ပေးထားပါတယ် 40,000 km time ကိုရှာပါတယ်လွယ်ပါတယ် time ကိုလိုချင်ရင် distance ကို speed နဲ့ divide လုပ်ရပါတယ်အဲ့တော့ distance ကို speed နဲ့ divide လုပ်လိုက်တဲ့အခါဘယ်လောက်ရလဲ 5,000 second ဆိုပြီးရပါတယ် 5,000 second ဒီဘာနဲ့သွားတူလဲဆိုတော့ divided by 60 လုပ်လိုက်ရင် 83 minute nearly 83 minute လောက်ရပါတယ်နော်83 minute လောက်ကြာပါတယ်တနာရီကျော်ကျော်ပေါ့အဲ့လောက်ကြာမယ်လို့ပြော 5,000 second လို့ပေးထားလဲရတယ်လို့ divided by 60 လုပ်ပြီးတော့ minute ဖွဲ့ပေးလဲရတယ် minute ကိုနာရီပြန်ဖွဲ့ခြင်းလဲအဲ့80ကိုတစ်ခါထပ်ပြီးပါပြန်လုပ်လို့ရတယ် divided by 60 ထပ်လုပ်လို့ရပါတယ်အဲ့တော့ကြည့်အဲ့ဖွဲ့ပုံဖွဲ့နည်းလေးပြပြမယ်သူပေးထားတာက speed v is equal to 8 km/s distance d is equal to 40,000 km ဒီမှာ kilometer ဒီမှာ kilometer unit တူပါတယ်တခါတည်းတန်းတွက်လို့ရပါတယ်ဟော time ကိုမေးတယ် t is equal to ဘယ်လောက်လဲ t is equal to time ကိုလိုချင်ရင် distance ကို t speed နဲ့ speed ဆိုတာ v ပေါ့ v နဲ့ divide လုပ်ပြီး distance က 40,000 8 km ရတာက 5,000 ဒီမှာ second နဲ့ပေးထားတဲ့အတွက်ဒီကောက် unit လဲ second နဲ့ရပါလိမ့် second ကိုမှ minute ဖွဲ့ခြင်းလွယ်ပါတယ်ဘာလုပ်မလဲ 5,000 ကို t 60 နဲ့ divide လုပ်အဲ့ဒါဆို minute ဖြစ်သွားတယ်200ကျန်တယ်နော်ဒီလို divide လုပ်ခိုင်းတာပါ 5,000 ဒီလို 60 ပါအဲ့တော့3ညခြေလိုက်လဲရတယ်ပေါ့ခြေလိုက်ရင်6နဲ့ 500ကို divide လုပ်ရုံပါပဲ48ရတယ်20ဖြစ်သွားပြီ20ဆိုရင်
point ho let's say 83.3333 မပြတ်ဘူး decimal နဲ့ထည့်လို့ရှိရင်လည်းမပြတ်ပါဘူးအဲ့တော့83 second လို့ပဲ तू ကဘာလုပ်လိုက်လဲအနည်းဆုံးယူလိုက်တာ83 second လို့ပဲအနည်းဆုံးယူလိုက်တာဟုတ်ပြီနော်83 minute ပြောတာ sorry 83 minute လို့ပဲအနည်းဆုံးယူလိုက်တာ83.333မပြတ်တော့ဘူးအဲ့တော့83 minute လို့ပဲအနည်းဆုံးယူလိုက် nearly 83 minute လောက်ဘာဖြစ်လဲကြာပါလိမ့်မယ်တစ်ဖက်ပြည့်ဖို့အဲ့83ကိုတစ်ခါပြန်ပြီးတော့တကယ်လို့များနိုင်အော်ဖွဲ့ကျင်တယ်ဆိုလို့ရှိရင်83ကို60နဲ့တစ်ခါတစ်ပိုက်ထပ်လို့13 or 1 hour 30 minutes ဆိုပြီးရပါလိမ့်မယ်အဲ့လိုပေးလဲရပါတယ်1 hour 13 minute တနာရီနဲ့73မိနစ်ဟုတ်ပြီနော်တနာရီနဲ့73မိနစ်အဲ့ဒီလိုပေးလို့ရပါတယ်နောက်တစ်ခုရှိတာဒီ900ကို6နဲ့စားတဲ့အချိန်မှာကြည့်ပါဒီကောင်အကျွင်းကိုစက္ကန့်ယူလိုက်လို့ရပါတယ်တကယ်အကျွင်းကိုထားဒီမှာကြည့်900ကို6နဲ့စား48 20ဒီမှာ2စက္ကန့်ဒါမိနစ်83 minute 2 second ကြာမယ်လို့ပြောတာအဲဒါကြောင့်မို့ nearly 83 minute ပဲယူလိုက်2 second ဘာမှမရှိတော့ဒီတိုင်းထားတာ2 second မှာထည့်ရေးနေရပါတယ်သူမရေးရင်လည်းရတယ်83 minute ပဲရေးပြီးတော့အဲ့ဒါကိုမှအော်ပြန်ဖွင့်မယ်ဆိုလို့ရှိရင်60နဲ့ divide လုပ်ကြံခဲ့တဲ့ denominator ကို minute နဲ့ပြန်ပေးရပါတယ်ဒီမှာ minute ကို second ဖွဲ့တဲ့အချိန် denominator ကျန်တာ denominator မို့ remainder ကျန်တာက second ဖြစ်ပါတယ်ဟိုကောင်က minute ကို hour ဖွဲ့မယ်ဆိုလို့ရှိရင် remainder ကျန်တာဘာယူရမလဲ minute ပဲယူရ minute ကို hour ဖွဲ့တဲ့အတွက်အပေါ်ကစားလို့ရတဲ့စားလက်ကို minute ထား hour ထားအောက်ကကျန်တဲ့အကျွင်းကို minute ပဲထားပေးလို့ရ minute ကို second ကို minute ဖွဲ့မယ်ဆိုလို့ရှိရင်လည်းအကျွင်းကျန်တဲ့အဟာကို second ယူပြီးတော့အပေါ်ကစားလို့ရတဲ့အဖြေစားလက်ကို83 minute ယူပေးရပါဟုတ်ပြီနော်အဲ့လိုယူလို့ရပါတယ်ကဲဒါလေးကူးလိုက်ပါဦးဆရာဟို1 hour 23 minute မဟုတ်လား 23 minute မဟုတ်လား1 hour 1 hour 23 minute အချက်ကြည့်လိုက် minute 83ဆိုတော့23ပေါ့ဟုတ်တယ်လား23 minute ဟုတ်တယ်1 hour 23 minute ဟုတ်တယ် sorry ဟုတ်ပြီနော်အဲ့ဒါတော့ပုံတွနည်းရပြီနော်ပေါင်းပြီနောက်တစ်ခုကြည့်အောင်ဒါလေးကူးလိုက်နော်ကူးပြီးရင်အောက်ကပုတ်စာတွက်ကြည့်အောင်4 5 6 7တွက်အောင်နံပါတ်4ကပါလဲ an aircraft traveled question နော် questions မှာ an aircraft travels 1000 meter in 4.0 seconds distance 1000 meter ပေးထားတယ် time က 4.0 second နဲ့ပေးထားတယ် what is its speed သူ့ရဲ့ speed ဘယ်လောက်လဲလွယ်ပါတယ် distance ကို time နဲ့ divide လုပ်ပဲလို့ပြီးရင် meter per second ထည့်လိုက်ပေါ့1000 divided by 4ပေါ့250 meter per second ရမှာပေါ့တွက်မယ်ဆိုရင် number 4ကဘယ်လိုတွက်မလဲ number 4 speed is equal to ပထမဆုံးအရင်ရေးလိုက်ပါ distance is equal to 1000 meter time is equal to 4.0 second speed is equal to ဘယ်လောက်လဲပြီးတော့မှ speed is equal to distance by time ဆိုပြီးတော့ 1000 divided by 4 equal to 250 meter per second ရေးလိုက်ပြီးသွားပြီ number 5လဲထိုနည်း၎င်းပါပဲ a car travel 150 km in 2 hours what is its speed သူ့ရဲ့ speed ကဘာလဲ distance is equal to 150 kilometer time is equal to 2 hour speed is equal to 150 by 2 75 kilometer per hour ဒါပဲ kilometer per hour နဲ့ပေးရမယ်
4 နဲ့ 5 တွက်လို့ရကြမလားလွယ်တယ် ရပါမယ် လွယ်လေးပါနော် speed equal to ဆိုပြီးတော့ပေးထားတဲ့ distance ကိုပေးထားတဲ့ time နဲ့စားလိုက်ပြီးရင်အပေါ်က number 4က meter နဲ့ second ပေးထားလို့ meter per second number 5က kilometer နဲ့ hour ပေးထားလို့ kilometer per hour km best lap h ပေါ့ဒါပဲ kilometer per hour ဒီမှာတွက်ခိုင်းတဲ့ဟာလေးတွေကတော့ခက်ခက်တိတ်မပါပါဘူးလွယ်အောင်ပေးထားပါအရေးထည့်လိုက်လို့ဟော number 6ကြည့်အောင် an interplanetary spacecraft if moving at 20,000 meter per second အဲ့ဒါ speed ကိုပေးထားတာပါ how far will it travel in one day time ကိုပေးတယ် one day ဆိုတော့ခုမှ meter per second ပေးထားတယ်နော်တစ်ရက်ကိုဘယ်နှစက္ကန့်ရှိလဲဆိုတာရှားမှာမဟုတ်ဘူးလား one day ကို one day မှာဘယ်နှစက္ကန့်ရှိလဲဆိုတာရှားခြင်းရင် one day မှာ24 hours ရှိပါတယ် 24 ကို 60 နဲ့ multiply လုပ်ရင် minute ရပါတယ် minute ကိုထပ်ပြီး 60 နဲ့ multiply လုပ်ရင် second ရပါတယ်အဲ့တော့ meter per second နဲ့ပေးထားတဲ့အတွက် one day ကိုလည်း second ဖွဲ့ပေးရမယ်အဲ့တော့ 24 multiply by 3600 second 1 hour ကို 3600 second ရှိပါတယ်တနာရီကို 3600 second ဒါကြောင့်မလို့ 24 hour ဘယ်လောက်ရှိလဲ24ကို 3600နဲ့မြှောက်ပါ multiply လုပ်ပါ multiply လုပ်လို့ရှိရင် second ထွက်မယ်အဲ့တော့မှရထားတဲ့ပါလဲပေးထားတဲ့ဟုတ်ပြီနော်ပေးထားတဲ့ speed ပြီးတော့ဒီမှာ time speed နဲ့ time နဲ့ multiply လုပ်လိုက်လို့ရှိရင်ဘာဖြစ်ပြီ distance ရပြီပေါ့ distance ကိုလိုချင် speed နဲ့ time နဲ့ multiply လုပ်ရမယ်လို့ပြောထားပါတယ်အဲ့တိုင်းတွက်လိုက်ပါ number 6ကပေးထားတာ speed v is equal to ဟုတ်လား20,000 meter per second time က 24 hour 1 day လို့ပေးထားတယ်အဲ့ဒါကို 3600နဲ့ second ဖြစ်အောင်ဖွဲ့လိုက်ပါပြီးတော့မှ distance ကိုမေးတယ်ဆိုတဲ့အတွက် speed နဲ့ time နဲ့ multiply လုပ်ရပါမယ် multiply by second ဖွဲ့တယ်ဆိုတော့24 multiply by 3600အဲ့ဒါဥမာသူကကီလိုမီတာနဲ့ပေးပါလို့ပြောတယ်ဒါကဘာနဲ့ထွက်မှာမီတာနဲ့ထွက်မှာနော်အဲ့ဒါကိုဘာလုပ်ရမလဲ divided by 1000ပြန်လုပ်ပေးမှဘာဖြစ်မှာလဲကီလိုမီတာဖြစ်မှာကီလိုမီတာပြန်ဖွဲ့ပေးရမယ်ရတဲ့အဖြေကိုဒီကရတဲ့အဖြေကိုဒီအပေါ်ကဥစ္စာကိုတွက်လိုက်လို့ရတဲ့အဖြေကို1000နဲ့ပြန်စားပေးပါဒါမှမဟုတ်တစ်ခါတည်း1000နဲ့စားပြီးတော့3ညတွေခြေလိုက်လေရပါတယ်အဲ့ဒါပို့လွယ်ပါတယ်ဒါnumber 6 number 6ကိုအဲ့တိုင်းတွက်ပါပြီးရင် number 7တစ်ချက်ဖတ်ကြည့်ပါဘယ်လိုတွက်ရင်ရဆရာ6ရဲ့ unit 6ရဲ့ time unit ကအဲ့ဒါဆို second ပဲလား hour လား
अमो आवा में यो ला मलो आउली आवा मलो चा मलो आलो second point था ले time unit को आवा पे था रे क्या 1 day लो पे था रे मना आवा पे था रा 1 day लो पे था रे मना 1 day को सिया बालो लाइले वो मीटर पर second पे था रे तो सिया बालो पे लाइले 3600နဲ့မြောက်ပေးလိုက်တော့ second ဖြစ်မသွားဘူး အဲ့ဆိုအဖြေက kilometer per second နဲ့ထုံးမှာ မဟုတ်ဘူးလေသမီး distance ကီလိုမီတာပဲထွက်မှာ second ချင်းကျေသွားပြီ ဟုတ် distance ဆိုတော့မီတာနဲ့ပဲထွက်မှာကွာမီတာအောင်မှဆရာကကီလိုမီတာပြန်လောက်ရမှာသူက distance ဖြစ်တဲ့အတွက် second ပါကြမလို့တော့ kilometer ပြောင်းလိုက်တာဟုတ်နားလေ speed ရှာတာမဟုတ်သမီး distance ရှာမီတာ per second နဲ့ second နဲ့မြှောက်လိုက်တော့ second ချင်းကျေမသွားဘူးလား ဟုတ် အဲ့လိုကျေသွားတဲ့အတွက်မီတာကျန်တာသူကပုံစံအတွက်တလို့ပဲ unit တွေကလည်းကျေတယ်ကွာ unit တွေကလည်း cancel ဖြစ်တယ်ကြည့်ဆရာပြပြမယ်ဒီမှာပေးထားတဲ့ speaker unit ကဘာလဲ meter per second meter per second ဆိုတာဘာနဲ့တူတူပဲလဲ meter ကို second နဲ့စားထားတာ multiply မှာနောက်က time ရဲ့ unit ကအခုဆရာ second ဖွဲ့ထားတယ်မဟုတ်လားဒီမှာ second ဒီ second နဲ့ဒီ second နဲ့ကျေသွားတာကျေသွားတော့အဖေကဘာပဲထွက်လဲ meter ပဲထွက်လာတာဗော distance ဒီ meter နဲ့ထွက်ရမှာမှန်တယ်ကွက်တိပဲတွေ့နားလည်နော် ဟုတ် အေးကဲနံပါတ်7စဉ်းစားကြည့်7ကဘာပေးထားပြီးပါလိတာခိုင်းတယ်ဒေတာဖတ်ကြည့်ပါ distance နဲ့ speed နဲ့စားလိုက်ရ distance ကို speed နဲ့စားလိုက်ရင် time ထွက်လာမှာပေါ့နည်းနည်းအဲ့ဒီမှာ unit တွေတစ်ချက်ကြည့်နော်ကီလိုမီတာ per hour နဲ့ကီလိုမီတာနဲ့ပေးထားတဲ့အတွက် time ကဘာနဲ့ထွက်မှာ hour နဲ့ထွက်မှာဒါပဲ how long ဆိုတာအမြဲတမ်းမှတ်ထားပါ how long ဆိုတာဘယ်လောက်ကြာတယ်လို့မေးတာဖြစ်တဲ့အတွက် time ကိုမေးတာ how long လို့မေးသူက time ကိုမေးတယ်ဖြစ်တာ
ရပြီဆို graph တော့ကြအောင်နော်တက်လို့ရကြရမလားနံပါတ်9ကပို့လွယ်ပါတယ်ကဲအခု distance time graph ကိုရင်သင်ပါမယ် distance time graph ပြီးရင် speed time graph လာမယ်ဟုတ်လား graph တွေကတော့နည်းနည်းလေး view site ကြည့်လိုက် graph ကခက်လို့တော့မဟုတ်ဘူးဒါပေမဲ့ graph ချင်းရောမှာဆိုလို့ view site ကြည့်ခိုင်းတာနော်ကဲ distance time graph distance against time တော့ always များသောအားဖြင့် time ကိုဘယ်မှာထားလဲ horizontal ပဲထားပါတယ် time t second time ကို second နဲ့ပြောသလို kilo hour နဲ့လည်းပြောလို့ရပါတယ် time second ဒီမှာတော့ time ကို second နဲ့ရေးတဲ့အတွက် distance ကိုကြတော့ဆရာဘာနဲ့မီတာနဲ့ပဲရေးတယ် distance ကမီတာပေါ့အဲ့တော့ကြည့်ပါအဲ့ဒီ graph မှာဒီလိုတက်သွားတယ် distance time graph မှာဒီလိုတက်သွားရင်အဲ့ဒါပါလေအဲ့ဒီလို slope မြင်းကိုဘာလို့ခေါ်လဲ speed လို့ခေါ်ပါတယ်ဘာကြောင့်လဲဆိုတော့1 second ကြာရင်ဒီလောက် distance ရောက်တယ်2 second ကြာရင်ဒီလောက် distance ရောက်တယ်အဲ့လိုမျိုးတက်သွားတဲ့အတွက်ဒီကောင်ကို speed လို့ခေါ်တယ် speed မှာ constant speed လို့ခေါ်ပါတယ် speed မှာပါလဲ constant speed ပုံမှန်လေးသွားနေတာအချိန်ကပြီးတော့ second အဲ့ဒီလိုတဲ့သွားတယ် horizontal ဖြစ်သွားပြီဆိုအဲ့ဒါ stop ရပ်နေတယ်လို့ပြောလို့ရပါတယ်ဘယ်လောက်နာရီမှာပဲကြည့်ကြည့်ဒီနာရီမှာပဲကြည့်ကြည့်ဒီနာရီမှာပဲကြည့်ကြည့် तू ကဒီအကွာဝေးကမတက်ပါဘူးဒါကြောင့်မလို့ဒါရပ်နေတာ distance time graph မှာ horizontal line ဒီ stop ဖြစ်ပါတယ်ရပ်နေတာပြီးရင်ဒီလိုလေးဆက်သွားမယ်ဟုတ်ပြီနော်နည်းနည်းလေးပြေပြေလေးတက်သွားတာကြည့်နော်ပြေပြေလေးတက်သွားမယ်ပထမကောင်တော့မမှတ်တော့ပဲနဲ့နည်းနည်းပြေပြေလေးတက်သွားအဲ့ဒါလဲ constant speed ပါပဲဒါပေမဲ့ပထမ speed တဲ့စာရင်ပို့ပြီးနှေးပါတယ် slower speed ဖြစ်ပါတယ်ဘယ်လိုထက်လဲ constant speed constant speed ပဲ slower constant speed than slower than ဘယ်လိုထက်လဲရှေ့ရဟာတဲ့ပို့ပြီးတော့နှေးတယ်လို့ရေးချင်တာထားထားလိုက်တော့ဒါ slower constant speed slower constant speed နှေးတာဘယ်ကောင်ပို့နှေးလဲ slope နည်းတဲ့ကောင်ပို့နှေးတယ်မှတ်ထားပါ slope မတ်တဲ့ကောင်ကဘာဖြစ်လဲညံ့တယ်အဲ့လိုလေးမှတ်ထားပေးဒါလေးဆွဲထားလိုက်ပါ
ရပြီနော် ဒါ distance against time graph ဖြစ်ပါတယ် displacement time graph မှာကျတော့တစ်ခါတလေကြာရင်ဒီမှာ d ပေါ့မီတာနဲ့ပေးထားတယ်ဒီမှာ time ကိုစက္ကန့်နဲ့ပေးထားတယ်တစ်ခါလေဒီလိုတက်သွားပြီးတော့ဒီလိုပြန်ဆင်းလာတာရှိတယ်ဒါလည်း constant speed ဒါလည်း constant speed ဒါပေမဲ့ဒီကောင်ကဘာလဲသိလား backward direction ပြန်လာတာ distance time graph မှာအဲ့လိုအောက်ကိုပြန်ဆင်းလာရင်အဲ့ဒါဘာလဲ distance 0ဘက်ကိုပြန်ဆင်းလာတယ်ဒီမှာအချိန်တစ်ခုရောက်တဲ့အချိန်မှာ distance ကဒီအချိန်ကိုကျော်သွားပြီးတာနဲ့ဒီမှာရောက်တဲ့အချိန်မှာ distance နည်းသွားပြီတွေ့လား distance ပြန်လာကြည့်နည်းသွားပြီဒီကိုရောက်တဲ့အချိန်မှာ distance 0ဖြစ်သွားပြီဆိုတာမူလအမှတ်ကိုပြန်လာတဲ့သဘောဖြစ်သွားပါတယ် backward direction အဲ့လိုအောက်ကိုထိုးဆင်းသွားရင် graph က distance time graph မှာအောက်ကိုထိုးဆင်းလာလဲဆိုလို့ရှိရင်အဲ့ဒါဘာလဲ constant speed နဲ့ပဲဒါပေမဲ့ backward ဆိုတာပြောင်းပြန်လာတာဥပမာအိမ်ကနေပြီးတော့ဈေးဆိုင်ကိုပုတ်သွားဝယ်တယ်ဈေးဆိုင်ကနေအိမ်ကိုပြန်လာတဲ့သဘောပါဒီသဘောပါ backward direction ကိုပြောတာအဲ့ဒါလေးကမေးလိုက်တဲ့အခါမကြောက်အောင်ပါဖြစ်ထည့်ပြီးရှင်းပြထားတာဖြစ်ပါတယ်အောင်ပြီအဲ့ဒါဆို test book လေးတစ်ချက်ကြည့်ပါဒါလေးကူးပြီးသွားပြီဆိုရင်ဒါတွေကပုံချမ်းတွေပဲဆွဲနော်ပုံအချောကြီးတွေဆွဲစရာမလိုပါဘူး scale လည်းကိုက်စရာမလိုပုံချမ်းပဲဆွဲပါ sketch ဆိုတာအကြမ်းပဲဆွဲခိုင်းတာကဲအဲ့တော့ speed ကိုလိုချင်ရင်တက်သွားတဲ့မြင်းရဲ့ gradient ကိုရှာလိုက်ရင် speed ရတယ်မြင်းတစ်ချောင်းဆွဲလိုက်တယ် graph မှာမြင်းတစ်ချောင်းဆွဲလိုက်တယ်အဲ့မြင်းရဲ့ gradient ကိုရှာရင်ဘာရလဲ speed ရတယ်လို့ပြောထား gradient of distance against time graph distance against time graph ရဲ့ gradient ကိုရှာရင်ဘာရလဲ speed ရတယ်အဲ့ဒါ gradient ဆိုတာကတော့သူတို့တင်ချာမှာသူတို့ဒါတို့ math မှာသင်တာပါ slope လို့လည်းခေါ်ပါတယ် slope လို့မဟုတ် gradient မြင်းရဲ့အဆောင်းဘယ်လောက်ရှိသလဲအဲ့ဒါကိုတွက်တာဖြစ်ပါတယ်မြင်းရဲ့အဆောင်းဘယ်လောက်ရှိသလဲဘယ်လောက်ဆောင်းနေတယ်လဲလို့တွက်တာဖြစ်ပါတယ်ဥပမာပြောရမယ်ဆိုရင်မင်းတို့မြင်အောင်ပြောပြရမယ်ဆိုရင်မင်းတို့တက်ဖူးတဲ့လေကားတွေရှိတယ်မတ်နေတဲ့လေကားရှိတယ်လို့ဖက်ပြေလေးတက်ရတဲ့လေကားရှိတယ်မတ်နေတဲ့လေကားကဘာလဲ gradient များတာပေါ့ခပ်ပြေလေးတက်ရတဲ့လေကား gradient နဲတာပေါ့အဲ့ဒါ gradient တော့မဟုတ် slope အနည်းအများကိုပြောတာပါအဲ့ဒါတင်ချာနဲ့ပတ်သက်တာပါ math နဲ့ပတ်သက်တယ်နော်အဲ့မဲ့ဆရာနည်းနည်းဘခုတူတာပြောပြလိုက်မယ် math မှာလည်းတွက်လို့ရအောင်ဟာgraph တစ်ခုရှိပါတယ်ဒီမှာ time second ဒီမှာက distance meterဟုတ်ပြီနော်ပထမဒီလိုတော့ရတယ်ပြီးရင်
Below Dom. Being the car. Below Tapon. Tabaro. A Saint Ogubo. For the Alea going gradient or distant or speak of digenous wing. 2 year power sham. 2 year gradient sham. 2 year Samagadima, Somagadima. Arico Mama. Particular hotter than the velocity perpendicular distant time. Tau bar cholesterol ran look for it. Tau bar cholesterol RISC right look for it. Gradient. Gradient loading rice go ran as up. How now? Gradient are rise by ram. Ara match my balloon. Rice go jaro daga y1 so in daga y2 fit the duet. Y2 there y2 dianity rega y1 dianity no like lo saying y2 minus y1 so rice here. I don't know y2 minus y1. Below where? Digawa x so in x1 so in Digawa x2 here. Oh, x2 there. X1 no line, X2 minus X1 to be 12. I go run to part. I don't know. 1 2 minus Y1, X2 minus X1, 12 Java, look your head. Sabian Yibimano. Become a show to all. Right. 1 2 minus Y1. Run. X2 minus X1 and 2 to Baba. I don't run X2 minus X1. Rise by run Sabi line, gradient Miaula. I gradient physics my in Babel. Distant time graph gradient fit to speak of your to do Babel. Distant with timeless harder. Run time paper. 1 2 minus 1 1 rise got distance paper. How we know? Particle colanga distance. Hotter than the colanga time. Distance with timeless harder to speed about it. Now let along. Yeah. Mashow said no. Mashow no Siabra. Then chane, mess net, faces net, toyara, I'm a to do best row. Huh? Mass my menu rise by ran at 10 hard. Don't hope 1 2 minus 1 1 is 2 minus is 1 at 10 hard. Physics major or decrab ga rise ga distance should be or rang our times in it but divide low like this. Gradient, pinchama gradient to the mesma, have me distant time grab major of physics major or speak for the have. How we know? Distant go time net, start at the boat the yabar. Talikutaba. I'm an ancient chimpia major, no? Okay, almost a yalit could be had. Distant trouble and time taken was the ya baby sweater and sweater on look your up. How we know? I got a minute to swear on. I grab was sweating or teachers were my young. Teachers were valley. Centimeter in a tabby swim my yarum. The Zago 1 centimeter, the Zago 1 centimeter, I look tabby swim my yam.
kilometer distance 10 20 30 40 50အဲ့လိုတက်သွားမယ်အဲ့10တိုင်းကို1 cm ထားသွားအောင် time taken hour လည်းဘာပေးမလဲ 0.5 တိုင်းကို1 cm ထားရင်ထားမထားခြင်းလို့ရှိရင်1ဆိုရင်1 cm ထား1 hour 2 hour 3 hour 4 hour အဲ့လိုထားသွားရင်ရပါတယ်သူ့ထဲမှာပေးထားတာတော့အကွက်ကိုနည်းနည်းချဲပေးထားတယ် ဆိုအဲ့တော့ဆရာဒီမှာဆွဲပြပြီ time က hour နဲ့ပေးမယ် 1 cm ကို1ထားရင်2 cm ကို2 hour 3 cm ကို3 hour 4 cm ကို4 hour 5 cm ကို5 hour ပေါ့ 1 2 3 4ဒီလိုထားတယ်ဒီမှာ0ပါဒီကောင်ကကျတော့1 cm တိုင်းကိုဘယ်လောက်ထားမလဲ10ထားတော့ပေါ့10 20 30 40 50အဲ့လိုသွားမှာပါဒီကောင်က distance ကမီတာနဲ့သွားတယ်ဟိုကောင်က time က hour နဲ့သွားကီလိုမီတာနဲ့သွားမှာဒီကောင်မီတာနဲ့မဟုတ်သူ့ရဲ့ unit ကကီလိုမီတာဖြစ်မှာ0မှာ0ပဲဒီအမှတ် 0.5 မှာ10လို့ပြောတဲ့အတွက် 0.5 ဆိုတာဒီအလဲတက်တဲ့အဲ0.5 မှာ10ဆိုတော့ဒီအမှတ်ဒီနေရာပါလဲ 0.5 hour ဟုတ်ပြီနော်နောက်တစ်ခုကဘာပေးထားလဲဆိုတော့ 0.8 မှာဘယ်လောက်လဲ20 1.8 မှာ100 2.3 မှာ110အဲ့တော့ 0.8 မှာ20 0.8 မှာ20 0.5 ပြီးရင် 0.8 ဆိုတော့7စိတ်မြောက်ဒီနေရာလောက်မှာရှိမယ်ဒါ 0.8 လဲကြောက်20လို့ပြော20နဲ့ 0.8 နဲ့စုံတဲ့နေရာဒီနေရာလေးတွေကိုဘာနဲ့ပဲသွားလဲဆိုတော့ဒီ dotted line လေးတွေနဲ့ပဲသွားထဲတန်လေးနဲ့လုပ်ပြီးတော့ဒီက20ကလည်း dotted line နဲ့ 0.8 to 20 အဲ0.8 နဲ့ 20 နဲ့စုံတဲ့နေရာတမတ်မှတ်ပါပြီးရင်ဘာလာမလဲ 1.8 0.8 ပြီးရင်ဘာလာလဲဆိုတော့ 0.8 ပြီးရင် 1.8 1.8 လဲကြောက်100ဖြစ်သွားပြီဟုတ်လားတောက်တမီးတို့ဆွဲရမှာပဲအထိလဲ90 100 110အထိ120လောက်ထိသွား110လောက်ထိသွားနည်းနည်းလေးကြော်တာဒီနေရာမှာပါရှိရမှာ110ရှိရ110နည်းနည်းလေးကြော်ပြီးမြားထည့်ထားလိုက်ရအဲ့တော့စာရွက်မှာဆွဲမယ်ဆိုဘာလို့10ခွက်စိတ်လိုက်ပေါ့ vertical 10ခွက်စိတ်လိုက်ပေါ်တဲ့တင်တယ်တော့9ခွက်လောက်ပဲထားရင်ရပါတယ်9ခွက်လောက်မထားဘဲနဲ့2ခွက်3ခွက်ထိပဲထားရင်တော့ရတယ်ဘာဖြစ်လို့သူကအချိန်အများကြီးမှ 2.3 ထိပဲရှိတာဟုတ်အချိန်က9ခွက်ထိသွားတယ်တော့မလို့ဟုတ်ပြီနော် distance များနေတာပါ time ကအဲ့လောက်မများပါဘူးရမလားဆက်ဆွဲရင်ရနိုင်တယ်ဆရာဒီမှာ detail မဟုတ်ဘူးဟွာ brush လောက်ပဲပြလို့ရတယ်ဒီမှာ scale မရှိဘူးလေပြီးရင်အဲ့ဒါတွေအားလုံးဘာလုပ်မလဲဒီလိုပြန်ဆက်ပါဒီလိုပြန်ဆက်ပါပြီးတော့ 1.8 ကဒီမှာရှိမယ် 1.8 ကဒီလောက်မှာဆိုလို့ရှိရင်ဘယ်လောက်လဲ100ဆိုတော့ဒီအပေါ်မှာသွားဖြစ်မယ်အဲ့ဒီကိုတစ်ခါပြန်ပြီးအဲ့လိုဆက်ပြီးတော့မှ110တစ်ခါထပ်ဆက် 2.3 110တစ်ခါထပ်ဆက်အဲ့လို1 cm နဲ့ထားတဲ့အတွက်ဘာဖြစ်လဲ graph ကနည်းနည်းမှတ်နေလိမ့်မယ်သူ့ထက်က graph နဲ့တူမှာမဟုတ်ဘူး तू ကဘာကွာသွားတာလဲဆိုတာပြောပြမယ်
तू आ डी नेया को ဘာလုပ်လိုက်ကျဲယူလိုက်တာ 2 centimeter လောက်ကို1လို့ယူထားတာ तू ကခက်ကျဲယူလိုက်တာ အဲ့လိုကျဲယူခြင်းလည်းရပါတယ်ဆရာ scale တစ်ခုပြောပြမယ်မင်းတို့အဲ့လိုကျဲယူပြီးတော့ဆွဲရင်တိတ်မကြက်တော့ဘူး scale လေးတစ်ခုပြောပြမယ်နော် centimeter နဲ့ထားလို့ရတယ်လို့ဘာနဲ့လဲထားလို့ရလဲ2 centimeter ကို1လို့ထားလို့မရဘူး ဒါကို1လို့ထားတယ်အထဲမှာ2 centimeter ရှိမှာပြီးရင်ဒါကို2လို့ထားမယ်အထဲမှာ2 centimeter ရှိမှာအလယ်မှတ်ကဒါအဲ့လိုထားရင်မရဘူးရတာပဲ0 0 0.5 ဆိုတာဒီနေရာမှာဖြစ်မှာ 0.8 ကျတော့ဒီနေရာတော့ဖြစ်မှာ 0.8 ကတလောက်လောက်မှတော့ဖြစ်မှာ 0.5 ကို10ခွက်ဆိုရင် 0.8 ကိုဘယ်လောက်ယူနှစ်ကွက်ကို1ဖြစ်သွားတာ 0.6 ကိုနောက်နှစ်ကွက်ထပ်ယူ 0.7 ကိုနောက်နှစ်ကွက်ထပ်ယူ 0.8 ကိုနောက်နှစ်ကွက်ထပ်ယူတဲ့အတွက်စုစုပေါင်း16ကွက်နေရာမှာ 0.8 ရှိလေတစ်ခါ 1.8 ဆိုလဲဘယ်နေရာမှာတစ်ကနေ16ကွက်နေရာမှာ 1.8 ရှိမှာ 2.3 ဆိုရင်2ကနေ6ကွက်နေရာမှာ2စိတ်4စိတ်6ဒီလောက်မှတော့ဖြစ်မှာ 2.3 အဲ့ဒါတွေနဲ့ညှိပြီးဆွဲသွားရင်ရပါတယ် 0.5 ကို10 0.8 ကို20အဲ့ဒီလိုသွားမှာ 1.8 ကို100အပေါ်ထိတက်သွားပြီ 2.3 110ရမလားဆွဲလို့ရမှာဒါအသေးချာပြပြနေတဲ့ graph ဆွဲနည်းကိုနားလည်အောင်လို့ပြပြတာ graph ပေါ့ကိုဆွဲလိုက်လို့ရအောင်ဒါ detail ဒါကို draw the graph လို့ခေါ်အမှတ်တွေအတိအကျနဲ့ဆွဲတာဖြစ်ပါတယ် draw the graph sketch the graph ဆိုတာကြတော့ပုံချမ်းလေးပဲဆွဲတာနော်ပုံချမ်းပဲဆွဲတာဒီကောင်ကတော့အမှတ်အတိအကျနဲ့လိုက်ပြီးတော့တိုင်းပြီးဆွဲပြရတာဖြစ်တယ် draw the graph graph ကို draw လုပ်ခိုင်းတာတိတိကျကျဖြစ်အောင်ဆွဲခိုင်းတာဖြစ်တယ်ဆွဲပြီးရင်ပြော
ဆရာပြောပါပါပြီ Okay ဆွဲလို့ရပြီနော်ဆွဲလို့ရပြီဆိုလို့ရှိရင်ကြည့်ပါသူ distance ရှာဟိုက speed ရှာပြထားတယ်ကြည့်ဘယ်နဲ့ပဲကြာ speed ကိုသူရှာထားတယ်1.8နဲ့0.8နဲ့1.8ကြား speed ကိုသူရှာပြထားတယ်0.8ကနေ1.8အထိကဘယ်လိုတက်သွားလဲ slope တက်သွားတာအဖြောင်နဲ့တက်သွားတာအဲ့တော့0.8 to 1.8ဆိုတော့ rise ကိုလိုချင်ရင်ဘာလုပ်မလဲ distance တစ်ခုကိုနှုတ်ပေါ့ distance နှစ်ခုကိုနှုတ်0.8က20 1.8က100နှုတ်လိုက်တော့ဘယ်လောက်ရလဲ80ရတယ်အဲ့ဒါ rise ဖြစ်သွားပြီ rise is equal to 100 minus 20 run is equal to 1.8 minus 0.8 run ကဟုတ်ပြီနော်ကြည့်အောင်ပေးထားတဲ့ဇယားမှာဘယ်လိုပေးထားလဲဇယားကိုကြည့်လိုက်20မှာ 0.8 hour လို့ပေးထားပြီးတော့100 meter မှာ 1.8 hour လို့ပေးထားတယ်အဲ့တော့လွဲပါတယ် rise ကိုလိုချင်ရင်ဒီနှစ်ခုကို minus လုပ်ပါ100 minus 20 80 kilometer ရတယ် run ကိုလိုချင်ရင် ordinal ကွာဟချက်က1.8 minus 0.8 1 hour กว่าအဲ့တော့ gradient ရှာမယ်ဆိုရင် rise by run ဖြစ်တဲ့အတွက်80ကို1နဲ့ divide လုပ်ရမှာပါ gradient or speed လိုချင်ရင် rise ကို t kilometer ကို t run 1 hour နဲ့စာ80 kilometer per hour တနာရီအတွင်းမှာ80 kilometer ရောက်သွားပါတယ်ပြီးသွားပါတယ်အဲ့တော့ gradient ရှာတာနဲ့ speed ရှာတာနဲ့က distance တိုင်းရှာမှာတူတူပါပဲ gradient ရှာလိုက်တာနဲ့ speed ရပါတယ်ဒါလေးတွက်လိုက်ပါသူကမြင်းဖြောင်းတွေကိုပဲ gradient ရှာလို့ရတယ်နော်မြင်းကွေးတွေကို gradient ရှာလို့မရဘူးနော်မြင်းကွေးတွေကို gradient ရှာကျင်တယ်ဆိုဒီအမှတ်အတွက်ဆိုဒီနေရာမှာဘာလုပ်ရတန်းကြံမြင်းတစ်ကြောင်းဆွဲပြီးအဲ့တန်းကြံမြင်းရဲ့ဒီအမှတ်က gradient ကိုအမှတ်စီရှာလို့ရပါတယ်တကယ်လို့ဒီအမှတ်အတွက် gradient လိုချင်တယ်ဆိုလို့ရှိရင်ဒီနေရာမှာတန်းကြံမြင်းတစ်ကြောင်းထပ်ဆွဲပါမြင်းကွေးအတွက်အဲ့မှာ gradient နောက်တစ်ခုရပါတယ်ဟုတ်ပြီနော်ဒီနေရာအမှတ်အတွက်ဆိုလို့ရှိရင်ဒီနေရာလေးကအမှတ်အတွက်ဆိုလို့ရှိရင်ဒီကောင်းအတွက် gradient မြင်းဖြောင်းတစ်ကြောင်းတန်းကြံမြင်းတစ်ကြောင်းဆွဲပါမြင်းဖြောင်းအဲ့ဒီအမှတ်ကိုထိပြီးတော့မြင်းဖြောင်းတစ်ကြောင်းဆွဲပါ curve တွေမှာအမှတ်တနေရာကိုထိဖို့အတွက်မြင်းဖြောင်းကတစ်ကြောင်းပဲဆွဲလို့ရပါတယ်ဟုတ်ပြီနော်အမှတ်တနေရာကိုထိဖို့အတွက်မြင်းဖြောင်းကဘာပဲဆွဲလို့ရလဲတစ်ကြောင်းပဲဆွဲလို့ရပါတယ်အဲ့မြင်းဖြောင်းတစ်ကြောင်းဆွဲပါဒီအမှတ်တနေရာကိုထိသွားပါလိမ့်မယ်ထိပြီးတော့တန်းကြံမြင်းဆွဲပါဆွဲပြီးရင်အဲ့ဒီကောင်ရဲ့ rise နဲ့ run ကို divide လုပ်ပေးပါအဲ့ဒီအမှတ်အတွက် gradient ရပါလိမ့်မယ် curve ကကြတော့တစ်မှတ်နဲ့တစ်မှတ်မတူပါဘူးကွေးပြီးသွားတဲ့အတွက် gradient ကအမျိုးမျိုးပြောင်းနေပါတယ်ဒါကြောင့်မလို့ curve တွေမှာတော့ gradient ရှာရင်အမှတ်သိဖို့အရေးကြီးပါတယ်ဒါပေမဲ့မြင်းဖြောင်းကတော့ gradient တန်းရှာလို့ရပါတယ်မြင်းဖြောင်းဆိုရင် rise by run ပဲဒါကို rise လို့ခေါ်ပြီးတော့ဒါကို run လို့ခေါ်ပါတယ် rise ကို run နဲ့စားလိုက်ရင်ပြီးပါပြီကျွန်တော်နောက်ကြရင် math မှာ differential calculus သင်တဲ့အခါကျရင်အဲ့လို gradient ရှာတာဒီထွက်လာပါလိမ့်မယ် differentiate လုပ်ရင် gradient ရတယ်ဆိုပြီးတော့အမှတ်တနေရာအတွက်ရှာခိုင်းတာရှိပါတယ် curve တွေကိုရှာခိုင်းတာအဲ့ဒါ math မှာပါ
ကဲဒါပြီးပြီဆိုလို့ရှိရင်ဆရာတို့အောက်က question လေးတွားကြည့်အောင်ကွာquestion 9မှာပေးထားတယ် table 2.4 တဲ့ shows information about a train journey ယထာတစီသွားတဲ့ journey အတွက် information တွေပေးထားတယ်တဲ့ distance ဘယ်လောက် minute မှာ distance ဘယ်လောက်ရောက်တယ်ပေါ့ use the data in the table to plot a distance against timeပေါ့ time graph for the train အတွက် distance against time ကိုတွက်ပေးပါဆွဲပေးပါပေါ့ find the train's average speed between Beeston and Diwali Beeston and Diwali ကြားမှာရှိတဲ့ speed ကိုလည်းရှာပေးပါဦး give your answer in kilometer per hour kilometer per hour နဲ့ပေးပါကောင်းပြီအရင်ဆုံးသူစထွက်တာက atom ကထွက်တယ်ပြီးတော့ Beeston ရောက်တယ် Beeston နဲ့ atom ကဘယ်လောက်กว่าလဲဆိုတော့20กว่าတယ်ကြာချိန်က30 minute ဖြစ်ပါတယ် now Seaton 28 kilometer กว่าပါတယ်ကြာချိန်က45 seconds minute ဖြစ်ပါတယ် Diwali က36กว่าပါတယ်ကြာချိန်က60 minute ဖြစ်ပါတယ် Eton က44ပါ44 kilometer กว่าပါတယ်ကြာချိန်က70 minute ဖြစ်ပါတယ်အဲ့တော့ဘယ်လောက်တွေထားသွားရင်ရလဲဆိုတော့နှစ်ခုစလုံးကို10 20 30 40ထားသွားလို့ရပါတယ်နှစ်ခုစလုံးကို10 20 time က80အထိထားရမယ် distance က50အထိထားလိုက်ရင်ရပါတယ်1 cm ကို10လို့ထားမယ်1 cm ကို10လို့ထားပါအဲ့လိုတွက်လို့ရပါတယ်အဲ့တော့ကြည့်အောင်ဆရာရှိရပုံချမ်းလေးဆွဲပြပါမယ်ကြည့်ပါဒါကို distance လို့ထားပြီးတော့ဒါကို time လို့ထားမှာပေါ့ time ဘက်ကိုနည်းနည်းလေးရှည်ပေးပါဆရာကတော့ဒီမှာနည်းနည်းလေးချုပ်ပြီးဆွဲလိုက်1 cm ဒီလောက်ပဲထားလိုက်တော့10 minute 20 30 40 50 60 70ဟုတ်လားဒါ1 cm စီလုံးကနည်းနည်းလေးသေးသွားနည်းနည်း TV ဆွဲလို့ရဒါကို10 20 30 40 50 60 70ဒီလိုထားလိုက်တာ1 cm ဟုတ်ပြီနော်ဒီဘက်မှာလည်း1 cm စီထားပါ1 cm 2 cm 3 cm 4 cm 5 cm ဒီထားလိုက်ရင်ရပါပြီအဲ့ဒီကောင်လည်း10 degree ပထမ atom ကဒီကနေဒီ00ဒီကစထွက်တာ atom ပြီးရင်ဘာလာလဲဆိုတော့ပြန်သွားကြည့်အောင်ခဏလေး atom ပြီးရင် Beeston က20ကြာချိန်က30 minute ကြာပါတယ်30 minute မှာ20ရောက်တယ်28 36အဲ့လိုတက်သွားတယ်44နော်အဲ့တော့20
line ပြုတ်သွားလို့ပြုတ်တာဆရာကျွန်တော် share ချက်ပြန်လုပ်ပေးပါဟယ်လိုဟယ်လိုတောက်သမီးကြားတယ်နော် ဟုတ်ကြားရဆရာ အေးဟိုဟာလေးစောစောကဆွဲနေတဲ့ဟာဆရာဒီမှာပြန်ပြီးပုံညမ်းတော့ပြန်ဆွဲပေးမယ်ဒါပေမဲ့နည်းနည်းဟိုဟာ line ပြုတ်သွားတော့လေ share screen မရဘူးဖြစ်နေလို့ရတယ်မလားစောစောဆရာပြောတာဆွဲလို့ရတယ် ရပါဆရာ အဲ့ဒါလေးတစ်ချက်ဆွဲလိုက်ဆွဲပြီးရင် average velocity တွက်တဲ့ average speed တွက်တဲ့ဥစ္စာကိုဆရာကရှင်းပြမှာအဲ့ဒါလေးအရင်ဆွဲလိုက်ပါဆွဲပြီးတာနဲ့ပြောဒီမှာ share screen ပြန်တောင်းလာအောင်မှာ share screen မရဘူးပြန်ပြုတ်ပြီးပြန်ဝင်တော့ဆရာရေးလို့မရတော့ဘူးပြန်
सभी क्या बिला हो भी अरा सोइन पौसा मा तू भा पे था ले जी आओ पौसा मा पे था का प्रॉब्लम्स का मेरा रहा बोला find the train average speed between Boston and Devali Boston and Devali jamaရှိတယ်တဲ့ average speed ကိုရှာပေးပါတဲ့ average speed ကိုရှာမယ်ဆိုရင် Boston နဲ့ Devali ကြားမှာရှိတဲ့ distance ကိုအရင်ရှာပါပြီးရင်အဲ့ဒီကြားမှာရှိတဲ့ time အကွာအဝေး time difference ကိုအရင်ရှာပါအဲ့နှစ်ခုကို divide လုပ်ပြီးရပြီအဲ့တော့ Boston ကဘယ်မှာလဲဆိုတော့20 km အကွာမှာရှိပြီးတော့ Devali က36ဆိုတော့နှစ်ခု minus လုပ်လိုက်ရင်16 km မရဘူးလား36 minus 20 distance equal to 36 minus 20 ရေးလိုက်ပါအဲ့ဒါ equal to 16 km ရမယ် time ကိုတွက်မယ်ဆိုရင် time က Devali ကိုကြာချိန်က60ဖြစ်ပြီးတော့ Boston ကိုသွားတဲ့ကြာချိန်က30ဖြစ်ပါတယ်အဲ့တော့ time is equal to 60 minus 30အဲ့လိုရေးလိုက်ပါ30 မိနစ်ရမယ်အဲ့ဒီမှာရထားတဲ့ minute ကိုဘာလုပ်အောင်60နဲ့ divide လုပ်လိုက်ပါ60နဲ့ hour ရသွားပါလိမ့်မယ်သူက kilometer per hour ပေးခိုင်းထားတဲ့အတွက်အဲ့ဒီလိုပေးတာဖြစ်ပါတယ်အဲ့တော့ 60 minus 30 equal to 30 minute ရတယ်30 minute ကို60နဲ့ divide လုပ်တော့ 1/2 hour ရပါတယ် 1/2 hour or 0.5 hour လို့ပြောလို့ရပါတယ်အခုတို့ကြာ average speed ကိုရှာတော့မယ် average speed is equal to ရထားတဲ့ distance က16ဖြစ်ပါတယ်အဲ့ဒါကိုအပေါ်မှာထားပါအခုရထားတဲ့ time က 1/2 or 0.5 hour 0.5 hour divide လုပ်လိုက်ပါ16 divided by 0.5ဆိုရင်32ရပါလိမ့်မယ်32 km per hour အဲ့ဒါဒီအဲ့ဒီနှစ်ခုကြားရှိတဲ့ average speed ဖြစ်ပါတယ်ပြီးသွားပါပြီဒါပါပဲဆရာ kilometer per hour ဆရာဟိုမိနစ်ကနေ hour ဆရာပြန်ပြောင်းပြရအောင် ဟုတ်တယ် minute က30 minute ရတာကိုဒါ60နဲ့ divide လုပ်လိုက်60နဲ့စားလိုက်ဟုတ်60နဲ့စားလိုက်ရင် 0.5 hour ရလိမ့်မယ်30 minute ဆိုတာ 0.5 hour နဲ့တူတူပေါ့ဩဒါမှမဟုတ်ဆရာ60နဲ့စားခိုင်းတာ30 minute ရတယ်ဒါလို့နှုတ်လိုက်ရင်60 minus 30ဆို30 minute မရဘူးလား30 minute ရတယ်အဲ့30 minute ကို hour ဖွဲ့ခြင်းဘာလုပ်လဲ60နဲ့ divide လုပ်ဘာဖြစ်လို့တနာရီမှာ minute 60ရှိလို့60နဲ့ divide လုပ်လိုက်ရင် half hour လို့ရမယ် half hour လို့ရေးခြင်းရေးမရေးခြင်း 0.5 hour လို့ရေးရတယ်တူတူပဲမိနစ်30ဆိုတာ half hour နဲ့တူတူပါပဲနိုင်ဝက်ပါပဲနိုင်ဝက်ဆိုတော့ 0.5 ပဲပေါ့ 0.5 hour အဲ့တော့မှ speed ကိုလိုချင်ရင်အပေါ်က16ကိုတီး16 km ကိုတီးအောက်က 0.5 hour နဲ့စား32 km per hour ရမယ်အဖြေကရလားဒါရလားတွက်လို့ရလား
ရတယ်နော်ဆရာကြီးရေးပြမှာshare မရတော့ရေးလို့မရဘူးဖြစ်သွားဒါပေမဲ့ရေးအတွက်ရတာလွယ်လွယ်လေးပါဆရာအခုပြောတဲ့အတိုင်းတစ်ခုချင်းတွက်လိုက်ရလွယ်လွယ်လေးနော်မျိုးနှစ်ခုကြား distance ကိုအရင်ရှာမျိုးနှစ်ခုကြား time ကိုရှာပြီးရင်အဲ့ဒါနှစ်ခုကို divide လုပ်ပေးဒါဆိုဖြေရပါကဲ okay see you tomorrow ပေါ့နော်မနက်ဖြန်တွေ့မယ်ဒီနေ့ဒီမှာရက်ထားလိုက်မယ်နော်မနက်ဖြန် acceleration သွားပါနော် acceleration သွားပါ speed time graph ပြီးရင် acceleration သွားလို့ရပါပြီ speed time graph အရင်တင်မယ်တင်ပြီးတာနဲ့ acceleration သွားအဲ့မှာ distance time graph နဲ့ speed time graph နှစ်ခုရဲ့ကွာဟချက်ကိုဆရာတစ်ခါတည်းရှင်းပြပါနော်တစ်ခါတည်းအဲ့ပုံတွေပါဆွဲပြပေးဟုတ်ပြီနော်ပုံချင်းရောမှာဆိုလို့ okay now see you tomorrow bye bye